လူလူချင်းများနေတကွာတဏ္ဍမဆွေများမြေမောဒနာတရားနေဖြင့်ငေါဒရာဒီကဲမြစကနိဗ္ဗာန်မှာလာရှိတဲ့အနာဂတဘယဥဒ္ဒံကိုဒီဒီဟောကြားနားထောင်ရမှာဖြစ်ပါတယ်အနာဂတဘယဥဒ္ဒံဆိုတာအနာဂတ်မှာဖြစ်လာတဲ့သာသနာအန္တရာယ်တွေကိုမြတ်စွာဘုရားဟောကြားထားတာဖြစ်ပါတယ်အနာဂတ်အန္တရာယ်တွေဘုရားဟောထားတယ်သာသနာတော်ရဲ့အနာဂတ်မှာဘာတွေဖြစ်လာမလဲဆိုတာကိုဘုရားဟောထားတယ်လွန်ခဲ့တဲ့ပြပေါင်း1500လောက်ကဘုရားဟောခဲ့တာဆိုတော့အဲ့ဒီအနာဂတ်ဆိုတာဒီနေ့ဦးဇင်းတို့မျက်မှောက်ခက်ပဲဖြစ်ပါတယ်ဒီနေ့ဦးဇင်းတို့မျက်မှောက်ခက်ဆိုတာရှင်ဘုရားလက်ထက်ကကြည့်လိုက်လို့ဒါအနာဂတ်ပေါ့အဲ့ကြောင့်အနာဂတ်ဆိုတာဒီနေ့ဦးဇင်းတို့ခက်ကိုပြောနေတာပဲအဲ့တော့ဒီဘေးအန္တရာယ်တွေဦးဇင်းတို့ခက်မှာရှိနေပြီလားပေါ့ရှိနေပြီဆိုရင်ဒီဘေးအန္တရာယ်တွေကိုဘယ်လိုကာကွယ်မလဲဘယ်လိုဖယ်ရှားမလဲမဖြစ်သေးဘူးဆိုရင်လည်းမဖြစ်ရအောင်ဆက်လက်ပြီးဘယ်လိုကာကွယ်ရမလဲဆိုတာကိုဦးဇင်းတို့စဉ်းစားလို့ရအောင်လို့ဒီနေ့အနာဂတ်ဘယသုတ္တံကိုဟောရခြင်းဖြစ်ပါတယ်ဟောသာသနာတော်အချင်းစင်ကြယ်ဖို့တိုးတက်ဖို့အတွက်ကလိုအပ်ချက်ရှိတယ်ဆိုရင်ဒီလိုပဲပြုပြင်ပြီးတော့သာသနာတော်ကိုကောင်းတဲ့ကောင်းကျိုးစားရမှာဖြစ်တယ်ပေါ့။ဒါကြောင့်လည်းသစ္စာဘုရားကအနာဂတ်ဘုရားသူ့ကိုဟောခဲ့တာလေ။သိထားတဲ့နောက်ခါကျတော့ကာကွယ်လို့ရတာပေါ့။မိမိရဲ့ဇမ္မာရေးကိုစောင့်ရှောက်တဲ့အခါမှာဘယ်ဟာကိုစားလို့ရှိရင်အာယောဂါတွေဖြစ်တတ်တယ်ဆိုတာကိုသိထားရင်အဲ့ဒီအစားအစာကိုချောင်းလို့ရတာပေါ့။မသိတဲ့ပုဂ္ဂိုလ်ကျတော့အစားအစာကိုစားပြီးမယ်၊မတည့်တာတွေစားပြီးမယ်၊စားပြီးတော့ယောဂါတွေကိုဖြစ်တယ်။အဲ့ဒီဘောပဲပေါ့နော်။သာသနာတော်ရဲ့အန္တရာယ်ကိုသိထားမယ်ဆိုလို့ရှိရင်ဥပဇင်းလို့ကရကမရိတန်အရောချုပ်တင်ကာကွယ်လို့ရတယ်။အဲကြောင့်ဘုရားကအနာဂတ်မှာဖြစ်မဲ့ဘေးကိုဟောထားခဲ့တာဖြစ်တယ်။နော်။အဲကောင်းပြီအဲ့တော့မြတ်စွာဘုရားကနံပါတ်1အနေနဲ့သာသနာအန္တရာယ်နော်။ဟောတယ်ဆိုတော့ကရကမရိအနေနဲ့သာသနာအန္တရာယ်လို့မြင်ချင်မှမြင်မယ်။ဥစ္စာတို့ကတော့မြင်တယ်။အဲတော့သာသနာတွင်ကပုဂ္ဂိုလ်တွေဆိုတော့သာသနာတော်ရဲ့ခံစားချက်ရှိတယ်။ဘယ်လိုလဲဆိုတော့မြတ်စွာဘုရားကပထမဆုံးအန္တရာယ်ကတော့ဥပိ္ပစေဆရာတွေပဲ။ဆရာလုပ်တဲ့ပုဂ္ဂိုလ်ဥပိ္ပစေဆရာဆိုတာမူလဆရာကိုပြောတာ။ကိုယ်ရင်ဝတ်ပေးတဲ့ဆရာ၊ယဟန်ခံပေးတဲ့ဆရာကိုဥပိ္ပစေဆရာလို့ခေါ်တယ်။နော်။ကိုယ်ရင်ဝတ်ပေးတဲ့ဆရာ၊ယဟန်ခံပေးတဲ့ဆရာဥပိ္ပစေဆရာ။အဲ့ဒီဥပိ္ပစေဆရာဆရာဖြစ်တဲ့ပုဂ္ဂိုလ်ကအရေးချင်းမရှိဘူး။နော်။ကာယင်္ဒြေလို့ခေါ်တဲ့နေပုံထိုင်ပုံတွေကလည်းဣန္ဒြေမရအောင်ဣန္ဒြေဖက်တယ်။ပါပုံလာပုံနေပုံထိုင်ပုံပြောပုံစုံပုံတွေကလူကြီးမဆန်ဘူးဣန္ဒြေမရအောင်မငြိမ်သက်ဘူးမငြိမ်ချမ်းအင်္ဂရီမရှိဘူးဆရာသမားကဆရာလုံးနေတဲ့ပုဂ္ဂိုလ်ကအင်္ဂရီမရှိဘူးနောက်တကသီလသမာဓိပညာတွေမရှိဘူးဥပိ္ပစေဆရာဖြစ်တဲ့ဆရာသမားကအင်္ဂရီလည်းမရဘူးသီလလည်းမရှိဘူးသမာဓိလည်းမရှိဘူးပညာတွေလည်းမရှိဘူးအဲ့တော့ဆရာကိုယ်တိုင်ကအင်္ဂရီလည်းမရဘူးသီလလည်းမရှိဘူးပညာလည်းမရှိဘူးဆိုရင်သူ့စီမှာဝတ်တဲ့ကိုရင်နေသူစီမှာဝတ်တဲ့ဥပဇင်းတွေဆရာတော်ကိုလိုက်တာလေမိထာနုကတိအတုလိုက်တာလေနော်အဲ့တော့ဆရာကကာယင်္ဒြေအင်္ဒြေလည်းမကောင်းဘူးသီလသမာဓိပညာလည်းမရှိတော့တဲ့သူ့ရဲ့တပတ်တွေဟာလည်းပဲဆရာကိုအတုယူပြီးတော့အင်္ဒြေမရဘူးသီလမရှိဘူးသမာဓိမရှိဘူးပညာမရှိဘူးဒါကအဲ့ဒီသူ့တပတ်တွေဟာလည်းတစ်နှစ်တစ်နှစ်မှာအဲ့ဒီချိန်မှာအသက်တွေကြီးဝါးတွေကြီးတော့ဆရာတွေဖြစ်လာဆရာပြန်လို့အဲ့သူတို့ရဲ့တပည့်တွေအားလည်းပဲတစ်ခါဆက်ပြီးတော့အင်္ဒြေဘက်သီလသမာဓိပညာတွေဘက်ဒီလိုဖြစ်သွားတယ်အဲ့တော့အဲ့ဒီလိုနဲ့ဆရာတပည့်အဆက်ဆက်ဟာသီလသမာဓိပညာတွေဖြတ်ပြီးတော့သာသနာအန္တရာယ်ဖြစ်လာတယ်ဒီကရကမတွေမြင်အောင်ကြည့်ပါနော်သာသနာတော်ရဲ့အန္တရာယ်ဟာဆရာသိအရေးကြီးတယ်ဥပမာပြောမယ်လေဆရာဖြစ်တဲ့ပုဂ္ဂိုလ်ကကဲအင်းကြီးတွေဝတ်နေပဲဆိုရင်တပည့်တွေကလည်းလိုက်ဝတ်ပါပဲလေ။ဆရာဖြစ်တဲ့ပုဂ္ဂိုလ်ကညစာစားမယ်ဆိုရင်တပည့်ဖြစ်တဲ့ပုဂ္ဂိုလ်ကညစာလိုက်စားမှာပဲလေ။ဟိုတို့ဆရာတော်ကြီးတော်စားသေးတာပဲဆိုပြီးတော့တပည့်တွေလိုက်စားမှာပဲ။နော်။တော့ဆရာကပတ်စံခိုင်းလည်းဆိုတပည့်တွေပတ်စံခိုင်းပါပဲ။ဆရာကဗီဒီယိုကြည့်တပည့်တွေဗီဒီယိုလိုက်ကြည့်ပါပဲ။ဆရာကဘောလုံးပွဲကြည့်တပည့်တွေလည်းဘောလုံးပွဲလိုက်ကြည့်ပါပဲလေ။အဲ့တော့ဆရာကိုယ်တိုင်ကအင်ဂျီနဲ့နေတယ်။ကျန်းမာရေးပညာတွေပြတ်နေပါတော့သူ့စီမှာဝတ်တယ်၊ကိုရင်သူ့စီမှာဝတ်တယ်ဥပစင်တွေလည်းသရသမารီပညာတွေပြတ်မယ်။အခါအဲ့ဒီသရသမารီပညာပြတ်တဲ့ပုံပေါ်ရဆရာပြန်လှုပ်ပြီးတခါတပည့်ပြန်မွေးမယ်။ဒီလိုနဲ့ဆရာလည်းပြတ်တပည့်လည်းပြတ်တယ်သာသနာတော်ရဲ့အန္တရာယ်ကြီးဖြစ်လာမယ်။အလုံးသတိထားကြောက်တယ်။ဒါကြောင့်မြတ်စွာဘုရားကဆရာလှုပ်တဲ့ပုံကဟာ
အရေးရှိရှိရမယ်မြတ်စွာဘုရားပြောတယ်နော်အရေးရှိရှိရမယ်သီလသမာဓိပညာရှိရမယ်မိမိကိုယ်တိုင်လည်းသီလသမာဓိပညာရှိတယ်လို့မိမိရဲ့တပည့်တွေကိုလည်းသီလသမာဓိပညာနဲ့ပြည့်စုံအောင်ဝိမှုနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဒါအန္တရာယ်ကိုကာဝယ်နည်းပဲအကြောင်းဆိုတော့ဆရာတို့တဲ့ပုဂ္ဂိုလ်ကသီလသမာဓိပညာအရေးချင်းနေပြည့်ဝမှသာဦးဇင်းတို့သာသနာတော်ရဲ့ဒီပထမဆုံးသောအန္တရာယ်ကိုကာဝယ်ပေးနိုင်မယ်ဆရာကိုယ်တိုင်ကအရေးရှိရှိမှအရေးရှိရှိတဲ့တပည့်တွေကိုဝိထုတ်နိုင်မယ်လို့ဆိုလိုတယ်ဆရာတို့တဲ့ပုဂ္ဂိုလ်တိုင်းကိုယ်တိုင်ကသီလသမာဓိပညာအရေးချင်းမရှိရင်သီလသမာဓိပညာမရှိတဲ့တပည့်တွေဝိထုတ်မှာပဲလုံးရေးကြည့်တယ်နော်ဆရာကအထုံးဆောင်ရင်တပည့်တွေအထုံးဆောင်ပါဘူးဆရာကအင်ဂျီဝင်တပည့်တွေအင်ဂျီဝင်ပါပဲဆရာပတ်စံကတပည့်တွေပတ်စံနိုင်ပါမယ်ဆရာညတာစားရင်တပည့်တွေညတာစားမှာပဲဒီနော်ဆရာတို့အရေးကြီးတယ်ဆရာတက်ရေးကြီးတယ်အဲ့တော့သာသနာတော်ကိုမပြတ်စေခြင်းဘူးသာသနာအန္တရာယ်တွေကိုမကြုံစေခြင်းဘူးဆိုရင်ဆရာသမားလုပ်တဲ့ပုဂ္ဂိုလ်တွေအလွန်အလွန်တရားထားတတ်ပါလေနော်ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်တွေအလွန်တရားထားတတ်တယ်နော်အင်ဂျီမဝေးသင့်ဘူးအုတ်တော့မဆောင်သင့်ဘူးပတ်စံမကိုင်းသင့်ဘူးညတာမစားသင့်ဘူးနော်ဗီဒီယိုတွေဘလုံးပွဲတွေမကြည့်သင့်ဘူးပေါ့ဒါနမူနာပြောပြတာပေါ့နော်နောက်တစ်ခါနံပါတ်2အနေနဲ့ကဒုတိယအန္တရာယ်ဘာကြုံလာမလဲဆိုတော့နေကြီးဆရာခုနကကိုရင်ဝိပေတဲ့ဆရာယဟန်ခံပေတဲ့ဆရာကိုဥပိ္ပစေဆရာလို့ခေါ်တယ်။မိမိကကိုရင်ဝိပေတာမဟုတ်ဘူးယဟန်ခံပေတာမဟုတ်ဘူး။တခြားတနေရာမှာကိုရင်ဝတ်လာတယ်။တခြားတနေရာမှာယဟန်ခံလာတယ်။တခြားတနေရာမှာကိုရင်ဝတ်ယဟန်ခံလာပြီးတော့မိမိစီမှာတပည့်လာခံတယ်။အဲ့ဒါကိုဖြစ်ပြီးဆရာလို့ခေါ်တယ်။နော်။ယဟန်ဖြစ်ပြီးခါကျမှပုဂ္ဂိုလ်တစ်ဦးတစ်ယောက်ကိုဆရာတင်ပြီးနေတာကိုတော့နေပြီးဆရာလို့ခေါ်ပါတယ်။မူလဆရာကိုဥပိ္ပစေဆရာနောက်ထပ်ဆရာကိုတော့နေပြီးဆရာလို့ခေါ်တယ်။ဆိုတော့အဲ့ဒီနေတိဆရာကိုယ်တိုင်ကလည်းစိုးစိုးကပြောခဲ့တယ်လို့အင်ဒရီမရှိဘူးနော်အင်ဒရီမရှိဘူးဒါခဏကလို့တိလသမားရိပညာရိလည်းမရှိဘူးဆိုရင်သူ့စီမှာလာပြီးတပည့်ခံတဲ့ပုံကိုယ်တွေလည်းပဲဆရာကြီးတူဖြစ်ကုန်ပါပဲနော်အဲ့တော့သူ့စီမှာလာပြီးတပည့်ခံတဲ့ပုံကိုယ်တွေလည်းဆရာအတိုင်းပဲခဏလူသာသာသာတွေဖြစ်လာမယ်ပတ်စံခိုင်တာတွေဖြစ်လာမယ်ဘုဒ္ဓဆောင်တာတွေအင်ဂျီဝတ်တာတွေဖြစ်လာမယ်အကာအကွယ်တဲ့နေပေါ့နော်ဆရာတိတ်ကြီးကြီးဆရာတိတ်ကြီးကြီးတယ်မြတ်စွာဘုရားလက်ထက်တုန်းကအရှင်သာရိပုတ္တရာရဲ့ညီဥပတေနဆိုတာရှိတယ်အရှင်ဥပတေနမထေရအရှင်ဥပတေနမထေရကသာသနာပိုင်းသာသနာတော်အစောပိုင်းကာလမှာသူကဘဏ္ဍဝါရှိမှလဲနှစ်ဝါပဲရှိအောင်ဥပဇေပေါ့ဆာကလေးဘဝနှစ်ဝါပဲရှိသေးတယ်အဲ့တော့ယဟန်နှစ်ဝါရမှာသူကတပည့်မွေးတာနော်တပည့်မွေးတယ်ယဟန်ခံပေးတာပေါ့နော်သူကနှစ်ဝါကလေးလုပ်ပြီးနှစ်ဝါလေးနဲ့ဆရာလုပ်ပြီးယဟန်ခံပေးတယ်အဲ့တော့ဆရာကနှစ်ဝါတပည့်ကတဝါနော်အဲ့လိုဖြစ်နေတာဆရာကနှစ်ဝါတပည့်ကတဝါတနေ့မြတ်စွာဘုရားကိုတွားကြတော့တယ်မြတ်စွာဘုရားကပြီးတယ်ယဟန်နဲ့တင်ဘဏ္ဍဝါရှိပြီလေတော့တပည့်တော်ကနှစ်ဝါပါဘုရားကိုယဟန်ကရောတဝါဝါလေးကနှစ်ဝါလေးပဲရှိသေးတယ်ငငယ်ရွယ်ရွယ်နဲ့ဘာဖြစ်လို့ဆရာလုံနေရတာလဲဘုရားကဖြစ်တယ်နော်နှစ်ဝါကလေးနဲ့ဘာဖြစ်လို့ဆရာလုံနေရတာလဲအဲ့မှာမြတ်စွာဘုရားဝီကြီးပြည့်တဲ့လေနှစ်ဝါနဲ့ယဟန်မခိုင်ပြရဘူးအနည်းဆုံးဆရာလုံးမဲ့ပုဂ္ဂိုလ်တွေ10ဝါရှိရမယ်10နှစ်10ဘုရားတာနာမှာနေပြီးသားဖြစ်ရမယ်ဒါမှရင့်ကျက်တဲ့ပုဂ္ဂိုလ်ဖြစ်ပါလို့ဆိုတော့အဲ့ဒီမှာအရှင်ဥပဒေနာကမှတ်ထားတယ်ဟောမြတ်စွာဘုရားကငါကဒီပြိဿကြောင့်ဒီတပည့်ကြောင့်ငါပြောခင်ရတယ်ငါသာသနာမှာတပည့်ကြောင့်ငါပြောမခံစီရဘူးဆိုတဲ့ခံချက်ကမှဝေးလိုက်တယ်ပုဂ္ဂိုလ်သူပြင်လိုက်တာပေါ့နော်နောက်တစ်ချိန်မှာငါပြောတော့ခါမှာတပည့်တွေကြောင့်ငါပြောမခံစီရဘူးဒီမှာစကားမရှိတဲ့ပုံတပည့်မကောင်းဆရာကောင်းငါတပည့်ကြောင့်ငါဘယ်တော့မှပြောမခံရဘူးဘလို့မူဝါဒချလိုက်လဲဆိုတော့သူကိုယ်တိုင်ကဒုတိယနေကျင့်တယ်သူတို့သူကိုယ်တိုင်ကအရင်းကြီးတောရဒုတိယနေကျင့်တယ်ပန်တကုတ်တင်ကနေဝတ်တယ်ဆုံးခံစားတယ်နော်အဲ့လိုဒုတိယနေကျင့်တယ်အဲ့တော့သူစီမှာကိုရင်ဝတ်ချင်တယ်ဥပစင်ဝတ်ချင်တယ်ဆိုတော့လာလျှောက်ကြတယ်တပည့်တော်ကိုရင်ဝတ်ချင်လို့ပါခင်ဗျာတပည့်တော်ရဟန်းခံချင်လို့ပါခင်ဗျာပြောတယ်အေးနော်နေတော့ငါစီမှာကိုရင်ဝတ်မယ်ရဟန်းခံတယ်ဆိုငါကြည့်တယ်လို့ကြည့်နိုင်မလားမေးငါကြည့်တယ်လို့ကြည့်နိုင်မယ်ဆိုရင်ငါဝတ်ပြီမယ်ငါကြည့်တယ်လို့မကြည့်နိုင်တော့ငါဝတ်ပြီမှာမဟုတ်ဘူးတိတ်ကောင်းတဲ့ဘူရတာနော်ငါနေတယ်လို့ပြီတော့နေနိုင်ပါမလားငါနေတယ်လို့နေနိုင်မှငါဝတ်ပြီမှာနော်အာရပါတယ်ဗျာဆရာတော်ကြည့်တယ်လို့တပည့်တော်တို့ကြည့်ပါမယ်သူကြည့်တယ်လို့ကြည့်မယ်တော့ဂတိပေးတဲ့ပုံကိုယ်တွေဆိုရင်သူကဥပိ္ပစေဆရာလုပ်ပြီးတော့ကိုရင်ဝတ်ပြီရဟန်းခံပြီးတယ်အဲ့တော့သူရဲ့တပည့်တွေကတိတ်ပြီးတော့ချိုးကြတယ်သူဆရာကြင့်တယ်လို့လိုက်ကြင်ကြတာကကြတော့ဆရာနဲ့တပည့်ဟာတိတ်ပြီးတော့အကြည့်ကြဖို့ကောင်းတဲ့ပြည့်တက်ဖြစ်လာတယ်။အကေဟာအရှင်မြတ်ဒီလိုတော့မကြည့်နိုင်ဘူးဗျာ။အရှင်မြတ်နေတယ်လို့မနေနိုင်ပါဘူးဆိုရင်အေးငါမိုးပြနေတယ်နော်။ကိုရင်ဖို့ပေးဦးရဟန်းခံပေးဦး။အဲ့လိုပဲအဝေးကနေရဟန်းခံပြီးကမှရောက်လာတဲ့အရှင်မြတ်အရှင်မြတ်စီမှာတပည့်တော်တပည့်ဖြစ်နေနေပြရစေလားချောက်တယ်။ဒီလိုစီမှာငါစီမှာတပည့်ဖြစ်နေနေမယ်ဆိုလို့ရှိရင်
ငါလိုကြည့်ရမယ်တပည့်တော်လိုကြည့်လို့ကြည့်ရမယ်တပည့်တော်နေတယ်လို့နေနိုင်ရမယ်အာနေပါမယ်ပြာကြည့်ပါမယ်ပြာအဲ့ခါကျတော့နော်အရှင်ဥပဒေနာရဲ့တပည့်တွေကသိကျင်ညိုစရာကောင်းတဲ့တပည့်တွေဖြစ်လာတယ်ပန္တကူဒုတိယတွေကျင့်တဲ့တပည့်တွေဖြစ်လာတယ်တောရဒုတိယကျင့်တဲ့တပည့်တွေဖြစ်လာတယ်သုခံစားပြီးကျင့်တဲ့တပည့်တွေဖြစ်လာတယ်နော်အဲ့တော့ဆရာကလည်းအလွန်ကောင်းပြီးတော့တပည့်တွေကလည်းကျင့်ညိုစရာကောင်းတဲ့တပည့်တွေဖြစ်လာတာသာသနာပြုပြင်တယ်ဆိုတာအဲ့ဒါမျိုးပြုပြင်ရမှာနော်ဆရာကိုယ်တိုင်ကလည်းအမှန်အကန်ကျင့်ရမယ်ပင်ကိုစီမှာလာပြီးတော့တပည့်ခံမဲ့ပုံစံတွေကိုလည်းငါကြည့်တယ်လို့ကြည့်ရမယ်ဆိုပြီးတော့မူဝါဒအချမှတ်ဖို့တိုးတယ်။ဒါမှဥစ္စလုအနာဂတ်သာသနာဘေးအန္တရာယ်ကိုကာကွယ်နိုင်မှာဖြစ်တယ်။ဒီနေ့ခေတ်ဥစ္စလုမြင်းနေကြားနေရတာအဲ့ဒါမျိုးမဟုတ်ဘူး။ဒီနေ့မြင်းနေကြားနေရတာအဲ့ဒါမျိုးမဟုတ်ဘူး။ဒီနေ့မြင်းနေကြားနေရတာကဆရာကိုယ်တိုင်ကသီလသမားကြီးပညာတွေရော့ရဲနေတယ်။ဖြည့်စည်းနေတယ်။ဆိုတော့အဲ့ဒီပုံစံစီမှာလာတပည့်ခံတဲ့ပုံစံတွေလည်းဒီတိုင်းပဲအင်ဂျီတွေဝုတ်ကုန်တယ်၊ညစာတွေစားကုန်တယ်၊ပတ်စံတွေခိုင်ကုန်တယ်၊ဗီဒီယိုတွေကြည့်ကုန်တယ်၊ဘလုံးဘွဲတွေကြည့်ကုန်တယ်၊ဒီလိုတွေဖြစ်ကုန်တယ်အဲ့တော့အနာဂတ်သာသနာအန္တရာယ်ဟာယနေ့ဥစ္စလုမြန်မာနိုင်ငံမှာကြာရောက်နေပြီဆိုတာကိုဒကာဒမတွေမြင်အောင်ကြည့်ပါအဲ့တော့ပထမသာသနာအန္တရာယ်ဒီဥပိ္ပစေဆရာကသီလသမားကြီးပညာကင်းမဲ့တော့တပည့်တွေပညာသီလသမားကြီးပညာတွေကင်းမဲ့တယ်အဲ့ဒီတပည့်တွေကလည်းတပည့်ထက်မွေးတော့သူတို့တပည့်တွေလည်းဒီတိုင်းပဲပြည့်စည်ကုန်တယ်နံပါတ်2သာသနာအန္တရာယ်ကနေသီးဆရာအဝေးကလည်းရဟန်းခိုင်မှာကိုယ်စီမှာတပည့်လာခိုင်တဲ့ပုဂ္ဂိုလ်လေးနေသီးဆရာအနေသီးဆရာကိုယ်တိုင်ကလည်းပဲသီလသမားကြီးပညာပြတ်တပည့်တွေလည်းသီလသမားကြီးပညာတွေပြတ်အဲ့ဒါအဲ့ဒါအန္တရာယ်နံပါတ်2ဒီနေ့မြန်မာနိုင်ငံမှာဓာတ်မျိုးတွေတုံးနေပြီလို့မြင်ပါတယ်နော်အဲ့လိုမျိုးကတပည့်ဆက်ဆက်တွေကသီလတွေတမန်တွေပညာတွေပြတ်ကုန်ရင်သာသနာကောင်းစရာအကြောင်းမရှိဘူးရှင်နော်ကောင်းစရာအကြောင်းမရှိဘူးအဲ့နံပါတ်3သာသနာအန္တရာယ်ဘာလဲဆိုတာလည်းနားထောင်ကြည့်ပါဦးတရားဓမ္မတွေဟောကြတယ်ပေါ့နော်တရားဓမ္မတွေဟောတယ်ဓမ္မဓမ္မတွေကိုဘုန်းတော်ကြီးတွေကတရားဟောပြတရားတွေဟောတဲ့အခါမှာဟုတ်ခက်စောကလိုတဲ့စိတ်နဲ့ဟောရင်သာသနာအန္တရာယ်နော်ပန်လေဘောကနေပြီးတော့သူများကိုပုတ်ခက်စောကလိုတဲ့စိတ်နဲ့ဟောမယ်ပြီးလက်လာပါလိုချင်တဲ့စိတ်နဲ့ဟောမယ်တရားတော်ဘွဲကိုဘလောက်ရမှငါဟောမယ်ဆိုတဲ့ပုံစံမျိုးနဲ့ဟောမယ်ဓမ္မပူဇာဘလောက်ပြရင်ငါမဟောဘူးငါမလိုက်ဘူးဆိုတဲ့ပုံစံမျိုးနဲ့ဟောမယ်ဒါသာသနာအန္တရာယ်ပဲသာသနာအန္တရာယ်ပဲနော်တရားဟောတဲ့အခါမှာဒကာဒကာမတွေအပေါ်မှာကရုဏာစိတ်မေတ္တာစိတ်နဲ့ဟောရမှာလေဦးဇင်းတို့ရဟန်းတော်တွေစာသင်တိုင်းဒီမှာစာသင်တယ်ဆိုတာပညာပတ်စံသေးပြီးသင်ရတာမှမဟုတ်တာလူတွေဆိုလို့ရှိရင်တော့စာသင်တဲ့ခါမှာနော်ပတ်စံပေးရတယ်လက်ခပေးရတယ်ဆရာသမားတွေကိုပတ်စံပေးရတယ်နော်ခွန်ကြီးလောကပါကပညာသင်တဲ့ခါမှာပတ်စံသေးပြီးသင်ရတဲ့ပညာရေးမရှိပါဘူးအခမဲ့သင်ရတာလေဒီအခမဲ့သင်ရတဲ့ပညာရေးကိုဘာဖြစ်လို့ဒီကရမတွေကအခမဲ့မဟောနိုင်ရမှာလဲနော်မိမိအလကားသင်ခဲ့တဲ့ပညာရေးကိုဘာဖြစ်လို့ဒီကရမတွေကအလကားမဟောနိုင်ရမှာလဲဒီကရမတွေအပေါ်မှာအော်ငါတို့ဒီကရမတွေမတိသေးတာတွေသိကြပါစေ။တိပိသားတွေကိုပို့ပြီးတော့ကြင်ကြံအထောက်နိုင်ကြပါစေဆိုတဲ့မေတ္တာစိတ်ကရုဏာစိတ်နဲ့ဥစဉ်တို့ဒကာဒကာမတွေကိုဟောရပြောရမှာဖြစ်ပါလေ။အဲမေတ္တာစိတ်ကရုဏာစိတ်မပါဘဲနဲ့လက်လာပါလိုချင်တဲ့စိတ်နဲ့နော်။ပတ်စံလိုချင်တဲ့စိတ်နဲ့တရားဟောမယ်။ဒါသာသနာအန္တရာယ်ပဲ။ပတ်စံလိုချင်တဲ့စိတ်နဲ့တရားဟောတာသာသနာအန္တရာယ်ပဲ။ကိုတိချောင်းတက်ချောင်းကိုကြွားချင်တဲ့စိတ်နဲ့ဟောတာလည်းသာသနာအန္တရာယ်ပဲ။နော်။သူများတွေကိုပုတ်ခတ်နေတယ်ဒါလည်းအသနာအန္တရာယ်ပဲပုတ်ကတ်ချင်တဲ့စိတ်နဲ့တရားဟောတယ်။လက်လာမှလူချင်တဲ့စိတ်နဲ့တရားဟောတယ်။နာမည်ပေါ်ချင်တဲ့စိတ်နဲ့တရားဟောတယ်။ဒါဟာဥစ္စလို့တတိယမြောက်သာသနာအန္တရာယ်ဖြစ်ပါတယ်။ပြင်ရပါတော့ဥစ္စလို့ဉာဏ်နဲ့ငါတွေပြင်ရမှာ။ဟောဒါလို့သာသနာအန္တရာယ်လို့ဘုရားဟောခဲ့တယ်။ငါတို့တွေဒီလိုစိတ်ထားနေမရှိသင့်ဘူးလို့ဥစ္စလို့ပြင်ရမှာဖြစ်တယ်။သူများကိုပုတ်ခတ်လို့တဲ့စိတ်နဲ့မဟောရဘူး။လက်လာမှလူချင်တဲ့စိတ်နဲ့မဟောရဘူး။နာမည်ပေါ်ချင်တဲ့စိတ်နဲ့မဟောရဘူး။ဒါကြမ်းပါတယ်မတိတိတာတွေသိကြပါစေတိပိတာတွေပြည့်ချံအထောက်နိုင်ကြပါစေဆိုတဲ့စိတ်နဲ့မေတ္တာစိတ်ကရုဏာစိတ်နဲ့ဘောဟောရမှာဖြစ်တယ်ပေါ့ဒါကတော့ကသစ္စာပြောတဲ့တုန်းကဝေကီတာဆိုတဲ့ပုံနာကြီးတစ်ခုရှိတယ်လေအဲ့ဒီပုံနာကြီးကအတ္တပညာတစ်ခုထူးထူးဆန်းဆန်းတတ်တယ်သူကလူသေးတဲ့အယောကောင်းတွေကိုနော်ဂါရမန္တန်တွေမမ်းမုတ်လိုက်မယ်ဆိုလို့ရှိရင်ဘယ်ပုံကိုရောက်နေတယ်ဆိုတာကသိနိုင်တယ်ထူးဆန်းတဲ့ခါတာပန်နဲ့သူရတယ်ဒီလူကငရဲကြနေတယ်ဒီလူကတရိစ္ဆာန်ဖြစ်နေတယ်ဒီလူကလက်ပြရောက်နေတယ်ဒီလူကလူဖြစ်နေတယ်ဆိုတာသူပြောနိုင်တယ်အဲ့ဒီမြတ်စွာဘုရားနဲ့ကျွန်တော်မြတ်စွာဘုရားကမိဂိတာနဲ့မင်းတကယ်ပဲလူတည်တဲ့လူတွေကိုအယောကောင်းတွေကိုခါတာပန်နဲ့မမုံသိတာသိတယ်ဘုရားကတကိုးနဲ့အယောကောင်းသုံးခုယူလိုက်တယ်ကဲဒီကောင်းသုံးခုကပြုတ်ပြစမ်းမှာဘယ်ရောက်နေကြတော့အဲ့ဒီမှာတကောင်းကအပင်ငရဲရောက်နေတယ်တကောင်းကဒုက္ခတိကိုရောက်နေတယ်နောက်ကောင်းတစ်ကောင်းကျတော့သူမရမသိဘူးဖြစ်တယ်ဟာဒီကောင်းကငါဘလို့မှမသိဘူးဖြစ်ပြအောင်ဒီခါရီရွတ်တယ်
ခန္ဓာလေးဖန်နိုင်တယ်ရွတ်ရွတ်အဲ့ဒီခေါင်းပိုင်ရှင်ဘယ်ရောက်နေမှသူမသိဘူးတော်တော်မြတ်စွာဘုရားကဝိကိတာတယ်မသိလားတိဘူးဗျာတပည့်တော်ကြိုးစားပြီးပြီရွှေထွက်အောင်ရွှေထွက်တော့တိဘူးဒီခေါင်းမှရှင်ဘယ်ရောက်နေလဲတိဘူးဘယ်သိမလဲဒီပုဂ္ဂိုလ်ကနော်ငြိမ်းရတဲ့နေရာကိုရောက်နေတယ်ဟာမြတ်စွာဘုရားတပည့်တော်သိချင်တယ်ဆိုတော့အရန်ကိုပညာလိုချင်တဲ့စိတ်ရှိတယ်တပည့်တော်သိချင်တယ်တပည့်တော်ရှင်ဂေါတမရဲ့ပညာနဲ့တပည့်တော်ရဲ့ပညာလဲရအောင်ပညာရှင်လဲရအောင်တပည့်တော်သိတဲ့ဂါတာမန္တန်ကိုဂေါတမကိုပေးမယ်ရှင်ဂေါတမသိတဲ့ပညာတပည့်တော်ကိုပေးလဲရအောင်မြတ်စွာဘုရားအဲ့မှာပြောတယ်အမူလီကောဆိုတဲ့ဂါတာခေါင်းပြောတယ်ငါဘုရားရဲ့တရားဓမ္မဆိုတာတဲ့တစုံတစ်ခုနဲ့လဲရတဲ့မျိုးမဟုတ်ဘူးအမူလီကောပတ်စံပြီးပြီးတော့လဲဝယ်လို့မရဘူးတဲ့ဘုရားနော်ငါဖျားရဲ့တရားတော်တွေကပတ်စံနဲ့ဝယ်ရတဲ့လူမဟုတ်ဘူးကွဇုံတစ်ခုနဲ့လည်းလဲနေရတဲ့လူလည်းမဟုတ်ဘူးကွငါစီမှာယဟန်ဝင်တော့ငါပြင်းမယ်လीအဲ့မှာတော့ဖျားပြောတဲ့စကားလေးမှတ်ဖို့ကောင်းတယ်နော်ဖျားရဲ့တရားဓမ္မဆိုတာပတ်စံပြီးပြီးဝယ်လို့ရတဲ့လူမဟုတ်ဘူးဇုံတစ်ခုနဲ့လဲလေလို့ရတဲ့လူမဟုတ်ဘူးကွဒါကြောင့်ဆိုတော့ဖျားရဲ့ဓမ္မတွေဆိုတာရောင်းစားရတဲ့လူမဟုတ်ဘူးနော်ဓမ္မဒါနတဲ့ငါမေကွာဓမ္မဆိုတာရောင်းစားရတဲ့လူမဟုတ်ဘူးဒါကြောင့်ဆိုတော့တရားဓမ္မတွေကိုဟောတဲ့အခါမှာငွေကြီးကြီးနဲ့ဟောရတယ်မဟုတ်ပါဘူး။ကြီးကျိုးတော့တရားဓမ္မတွေကလှူတာတခါတော့။ဘုန်းကြီးကကြီးမတတ်မရအောင်။ဘုန်းကြီးကငွေကြီးမတတ်မရအောင်။ဓမ္မပုဇာအနသိန်းသားမှလိုက်ဟောမယ်ဆိုတဲ့ငွေကြီးတတ်မှုဟာဘုရားလိုချင်မဟုတ်ဘူး။တရားဓမ္မကိုမရောက်ဆိုင်ရဘူး။တရားနာလို့တရားဓမ္မတွေကကြီးကျိုးလို့အာဆရာတို့ရဲ့တရားကြောင့်ငါတို့တွေနော်နေမယ်နေရကြပြီဆိုကြီးကျိုးလို့ဆရာတို့ကိုပူဇော်တဲ့အနေနဲ့ပစ္စည်းလေးပါလှူတဲ့အနေဒါကအတ္တဒါကအဆက်တယ်ပြည့်မရှိဘူး။ဘုန်းကြီးကိုယ်တိုင်ကကြည်သမတ်လိုက်တယ်ဆိုလို့ရှိရင်ဒါတရားတော်ကိုလောင်းစားတာပဲနော်အဲ့တော့ဘုရားရဲ့ဓမ္မကလောင်းစားလိုက်ရမျိုးမဟုတ်ပါဘူးနော်အေးဒါဟာအနာဂတ်သာသနာအန္တရာယ်ဖြစ်ပါတယ်ယနေ့ခေတ်တရားဓမ္မတွေမြန်မာနိုင်ငံမှာဒီသာသနာအန္တရာယ်ကြောက်ရောက်ကြောက်ရောက်ကိုယ့်အကူစဉ်းစားကြပါနော်ပြင်ရဖို့ပြင်ရဖို့ပြောရတယ်နော်သာသနာအန္တရာယ်ကြောက်ရောက်နေပြီဆိုရင်တို့တွေဘယ်လိုပြင်ကောင်းမလဲစဉ်းစားပါနော်သာသနာအန္တရာယ်တွေကိုမိမိကိုယ်တိုင်လည်းကြောက်ရောက်မလုပ်ပါနဲ့ကြောက်ရောက်နေတာကိုမြင်ခဲ့ကြားခဲ့လို့ရှိရင်လည်းကာကွယ်ဖို့ကိုစဉ်းစားကြပါနော်ခေါ်ပြီးတော့နံပါတ်၄သာသနာအန္တရာယ်ကဘာဖြစ်မလဲ။ဒါဥစဉ်ပြောနေတာမဟုတ်ဘူးနော်။ဘုရားဟောနေတာ။ဒါကြီးတွေပိဋကမြန်မာပြန်ဖတ်တာဝါသနာပါရယ်ဆိုရင်အင်္ဂုတ္တရဋိကေပစ္စကတိဘက်မှာအနာဂတဘုရားတုတ်ဆိုတာတန်းကြည့်လိုက်ပါ။အဲ့ဒီမှာဖတ်လို့ရပါတယ်မြန်မာပြန်။ဒါဥစဉ်ကဒကာရမတွေစာဖတ်မှာဆိုလို့တာစာပေထဲကနေထုတ်ပြီးဖော်ပြတယ်။သရုပ်ထသာသနာအန္တရာယ်ကဘာဖြစ်မလဲဆိုတော့အနာဂတ်မှာနော်။အနာဂတ်ဆိုတာယနေ့ခေတ်ပဲပေါ့။ဘာဖြစ်မလဲဆိုတော့ဘုရားဟောပိဋကစာပေကိုလေတဲ့။လိုလိုချင်ချင်နဲ့ပင်ချင်တဲ့ပုံစံတွေနဲ့လာလိုက်တယ်။အပြင်ပစာတွေဘာတန်တရာတွေကိုပဲအလေးထားပြီးသင်တဲ့ပုံစံတွေပေါ်လာလိမ့်မယ်။ဒီနေ့ခေတ်ဟောတာမဟုတ်လားစဉ်းစားကြည့်ပါနော်။ဘုရားဟောပိဋကတ်တွေကိုသင်ချင်တဲ့ပုံစံတွေတဖြည်းဖြည်းနဲ့နည်းနည်းလာတယ်။နော်အနာဂတ်မှာလေ။ဘုရားဟောပိဋကတ်တွေကိုရိုးရိုးသေးသေးလေးလေးစားစားငါတို့ကြည့်ရမယ်စာငါတို့ထင်းထင်းရမယ်စာဆိုတဲ့ခံယူချက်နဲ့သင်တာမျိုးရှားလာတယ်။နော်။ငါတို့ဒါတွေကကြည့်ရမယ်စာတွေပဲ။အရုံပြောက်အောင်ထင်ရမယ်စာတွေပဲဆိုတဲ့ခံယူချက်နဲ့ပိဋကတ်တွေကိုလေ့လာသင်ယူမှုနည်းလာပါတယ်။ဝိရဇ္ဇေတွေလက်လာပါတွေကိုမျှော်ကိုပြီးသင်တာတွေများလာတယ်။ပြီးရင်ပြပစာတွေကိုသင်ရတဲ့စိတ်တွေပိုများလာပါတယ်။နော်။ပြပစာတွေဘာတန်တရတွေကိုလေးထားတဲ့စိတ်တွေအလုံးများလာပါတယ်။ဒါဟာလည်းပဲသာသနာအန္တရာယ်တစ်ခုဖြစ်ပါလေ။ဒါကြောင့်ဥဒ္ဓရဓမ္မတွေဗုဒ္ဓရဲ့ပိဋကတ်စာပေတွေကိုသင်ယူတာမျိုးကိုအပိတ်သက်ပါတယ်။သာသနာအန္တရာယ်ကောက်ဝယ်မယ်ဆိုရင်ပေါ့။ပြပစာပေတွေမတင်ရအောင်မဟုတ်တော့ပြလို့ရတယ်ပဲဗုဒ္ဓစာပေကိုနံပါတ်1ဦးစားပေးအနေနဲ့စူးစမ်းသိရမယ်ဗုဒ္ဓစာပေတွေကိုကျွမ်းကျင်းချင်းချင်းတက်မြောက်ပြီးပြီးဆိုမှဘာသာတရားကိုလေ့လာသင့်ပါမယ်ကိုယ့်ရဲ့ဘာသာကိုကိုယ့်ရဲ့ဗုဒ္ဓစာကိုမကျွမ်းကျင်ဘဲနဲ့ဘာသာတရားကိုသွားသိရင်မိစ္ဆာဒိဋ္ဌိတွေဖြစ်သွားနိုင်ပါတယ်အယူတွေလွဲသွားနိုင်ပါတယ်အနည်းအပြပြောမယ်ဆိုလို့ချင်းကိုယ့်ခြံစည်းရိုးကိုမလုံဘဲနဲ့လုံအောင်မကာဘဲနဲ့မတူများခြံစည်းရိုးကိုသွားပြီးတော့နော်သူ့ကျော်လို့မဖြစ်ဘူးနော်ကိုချန်စီယိုကိုလောကကာတဲ့ကိုဘာသာရမှာကိုတွန့်ကျင်အောင်လေ့လာတဲ့ကိုရဲ့ဘာသာရဖြစ်တဲ့ဗုဒ္ဓပိဋကတ်မှာမတွန့်ကျင်ဘူးဆိုလို့ရှိရင်သာသနာတော်ကိုဘယ်လိုဆောက်ရှောက်နိုင်ပါလဲဘယ်လိုကာကွယ်နိုင်ပါလဲအဲကြောင့်နံပါတ်၄သာသနာအန္တရာယ်ဟာယဟန်တော်တွေဟာဗုဒ္ဓစာပေတွေကိုသင်ယူမှုအားနည်းပြီးတော့ဘာသာတရားတွေကိုသင်ယူလေ့လာမှုတွေအားများလာကြလိမ့်မယ်ဒါလည်းဟုတ်မဟုတ်ကိုစဉ်းစားကြည့်ပါနော်နောက်နံပါတ်၅သာသနာအန္တရာယ်ကတော့သာသနာတော်မှာအယော့နဲ့အတင်းဆိုတာမျိုးရှိတယ်အယောနဲ့အတင်းတနည်းပြောရင်ဝိရိယရှိတာနဲ့မရှိတာ။အနာဂတ်ကာလမှာဘုန်းတော်ကြီးတွေအယောဘက်ကိုအားသာလာလိမ့်မယ်။အတင်းဘက်မှာလဲလာလိမ့်မယ်။ဘုရားရဲ့ဓမ္မဝိညာဉ်နဲ့ပတ်သက်လာရင်တင်းတင်း
ကျိုးစားထုတ်တဲ့ပုဂ္ဂိုလ်တွေရှားလာလိမ့်မယ်။ရော့ရော့ရဲရဲနေတဲ့ပုဂ္ဂိုလ်တွေများလာလိမ့်မယ်။နော်။တော်တွေမှာပရိယပတိပါအထုတ်ခြင်းတဲ့စိတ်တွေမရှိတော့ဘူး။မြို့တွေမှာပဲနေပြီးတော့လက်လက်ပါများအထုတ်ခြင်းတဲ့စိတ်တွေပေါ်လာလိမ့်မယ်။မြတ်စွာဘုရားရဲ့ဓမ္မတွေကိုကျိုးစားသင်တဲ့ခြင်းတဲ့စိတ်တွေနေလာမယ်။ဓမ္မတွေကိုကျိုးစားအထုတ်ခြင်းသင်ယူတဲ့စိတ်တွေမကပဲနဲ့တစ္ဆာအထုတ်ခြင်းတဲ့စိတ်တွေလည်းနေလာမယ်။အဲ့တော့လက်လက်ပါများတဲ့နောက်ကိုလိုက်ပြီးတော့ကျော်ကျော်ရဲရဲတရားသမားတွေပညာတွေပြတ်တဲ့ပုံစံမျိုးတော့ကိုလိုက်လာကြလိမ့်မယ်။အယောနဲ့အတင်းမှာအယောဘက်ကိုပူဇော်ပေးတဲ့ပုဂ္ဂိုလ်တွေညာလာလိမ့်မယ်။အတင်းဘက်ကိုနော်တင်းတဲ့ဘက်ကိုလိုက်တဲ့ပုဂ္ဂိုလ်တွေနဲ့လာလိမ့်မယ်။ဒါမြတ်စွာဘုရားကိုယ်တိုင်ဟောခဲ့တာနော်။အဲကြောင့်ဦးဇင်းတို့ဘုရားရဲ့ဓမ္မဝိနည်းနဲ့ပတ်သက်လာတယ်။တင်းတင်းတက်တဲ့အထုပ်ကိုလိုအပ်တယ်။ကျော်ကျော်ရဲရဲချင်းလို့မဖြစ်ဘူး။ကျော်ကျော်ရဲရဲချင်းလို့ရှိရင်မြတ်စွာဘုရားသာသနာတော်ကြီးအန္တရာယ်ကျရောက်ပြီးတော့ပျက်စီးသွားလိမ့်မယ်ပေါ့။နော်ဒါမြတ်စွာဘုရားရှင်ဟောထားတဲ့အနာဂတဘုရားတုတ်တံမှာအနာဂတ်မှာကျွမ်းမဲ့သာသနာအန္တရာယ်၅မျိုးဖြစ်တယ်။နံပါတ်၁နဲ့၂ကဆရာသမားတွေရဲ့ခန္ဓာဖြစ်ပါတယ်။နော်။နံပါတ်၃ကတော့ဓမ္မဂရိကတရားဟောကြားတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာဖြစ်ပါတယ်။နော်။နံပါတ်၄နဲ့နံပါတ်၅ကြတော့ဦးဇလို့ဒါပရိယတိဝန်ဆောင်ပုဂ္ဂိုလ်ရဲ့တာဝန်ဖြစ်ပါတယ်နော်။နံပါတ်၅ကတော့နံပါတ်၄ကတော့ပရိယတိဝန်ဆောင်တွေရဲ့ပုဂ္ဂိုလ်တာဝန်တွေဖြစ်တယ်။နံပါတ်၅ကတော့ပฏิပတ်တိသမားတွေရဲ့တာဝန်ဖြစ်တယ်ပေါ့။မြတ်စွာဘုရားကထောက်စီအောင်ဟောကြားကြတော်မူခဲ့ပါတယ်နော်။အဲတော့ဦးဇင်းတို့အဲ့ဒီနာဂတ်သာသနာမှာကြုံရမယ့်ဘေးအန္တရာယ်ဒီဟာယနေ့ကြုံနေရပြီဖြစ်တယ်။အဲ့မိမိတို့ဘယ်ဘက်ချမ်းမှာယက်တည်မလဲ။အယောဘက်မှာယက်တည်မလားအပြစ်ဘက်မှာယက်တည်မလား။သာသနာတော်ကိုတိဆောက်တဲ့အထက်မှာယက်တည်မလား။သာသနာတော်ကိုတွန်းချတဲ့ဘက်မှာယက်တည်မလား။တစ်ဖွဲ့ကသာသနာတော်ကိုတွန်းချနေတယ်။တစ်ဖွဲ့ကသာသနာတော်ကိုကြားကန်ပြီးထောက်ထားတယ်။ဘယ်ဘက်ချမ်းမှာယက်တည်မလဲ။နော်။အဲ့တော့ကြားကန်တဲ့ဘက်နဲ့တွန်းချတဲ့ဘက်နှစ်ဖွဲ့ရှိတယ်သာသနာတော်မှာ။အဲ့တော့ဘယ်ဘက်ချမ်းမှာယက်တည်မလဲ။ဒါဆိုသာသနာတော်ကိုဘလို့ပုံစံကာကွယ်မလဲကိုကိုကိုလည်းပြန်ပြီးကြည့်ပါတခါတည်းသာသနာတော်ကိုကာကွယ်တယ်ကာကွယ်တယ်နဲ့တွန်းချတယ်လို့ဖြစ်နေတာလေအများကြီးဖြစ်နေပါတယ်နော်သာသနာပြုတယ်လို့လည်းသာသနာဖြတ်တယ်လို့လည်းအများကြီးဆိုလို့ဖြစ်နေပါတယ်ဒီနေ့ခင်ပါလေဒါကြောင့်ကိုကိုကိုပြန်ပြီးကြည့်ပါမတို့ကတကယ်ရောသာသနာတော်ကိုနော်ပြုနေတာဟုတ်ကဲ့လားသာသနာတော်ကိုတွန်းတယ်လို့ပြန်ဖြစ်နေပြီလားသာသနာတော်ကိုကြားကြင်ထားတာဟုတ်ကဲ့လားလို့စဉ်းစားသင့်ပါပြီနော်ဒါကြောင့်ဒီနေ့အနာဂတ်ဘုရားတုတ်တံမှာလာရှိတဲ့သာသနာတော်မှာကြုံတွေ့နေရတဲ့အနာဂတ်ဘေးအန္တရာယ်၅မျိုးကိုသာနာကြပြီးတော့သာသနာအန္တရာယ်တွေမှာတို့ကာကွယ်ရမယ်ဆိုတဲ့အသိစိတ်နဲ့ဗုဒ္ဓမြတ်စွာသာသနာတော်ကိုဗုဒ္ဓလိုတော်ကြပုဂ္ဂိုလ်စိတ်ကထောက်ပံ့နိုင်တဲ့မျိုးကောင်းသားမျိုးကောင်းသမီးများဖြစ်အောင်ကိုယ်စီကိုယ်စီကြိုးစားနိုင်ကြပါစေကောင်းသတည်းသာသနာ